မေမင်္ဂလာပါအားလုံးねဒီနေ့မှပြန်လဲ送တွေ့ရတဲ့အတွက်ဖရားရဲ့ကျေးဇူးတော်ချီးမွမ်း네အားလုံးဖရားရဲ့ကောင်းချီးပေးခြင်းတွေခံစားနေရကြလိမ့်မယ်လို့ယုံကြည်တယ်။ဒီ season မှာပေါဝင်ခြင်းအဖြစ်နဲ့ကောင်းချီးရလိမ့်မယ်လို့ကျွန်မတို့ပဲယုံကြည်ပါဗါရ်မင်းကျွန်မရဲ့အသက်တာထဲမှာဖရားခင်ဟာအလုံးလုံးခဲတဲ့အရာတွေကိုကျွန်မပြောရင်းနဲ့ကျွန်မဖရားကိုတကယ်ပဲကျေးဇူးတော်ချီးမွမ်းမိတယ်။အဲ့ဒီထက်မှကျွန်မအထူးကျေးဇူးတော်ချီးမွမ်းတဲ့အရာတော့ကျွန်မရဲ့အသက်တာမှာတကယ်ကောင်းတဲ့ mentor ဝိညာဉ်ပါခင်မိခင်လေးကိုပိုင်စံခွင့်ရရရပါပဲ။ကျမရဲ့ဘဝမှာဖခင်ကပေးထားတဲ့ mentor နှစ်ယောက်ရှိပါတယ်။ဆရာဇော်လဲရောက်နဲ့ဆရာရဲ့အမျိုးသမီးဖြစ်တဲ့ဆရာမရီနူတို့ဖြစ်ပါတယ်။သူတို့ကကျမရဲ့အတတတာအတွက်ဖျားပေးတဲ့အကောင်းဆုံးလက်ဆောင်တစ်ခုဖြစ်ပါတယ်။ကျမဘဝမှာကျမရဲ့မိဘလိုမျိုးပဲဝိညာဉ်ကြီးကအတတတာကျမရဲ့လျှောက်လှမ်းခြင်းတစ်ခုချင်းစီတိုင်းမှာလမ်းပြပေးခဲ့တယ်လို့ကျမအမှုလို့ဆောင်တဲ့အခါမှာလေးပဲ။ ဘုရောဘလိုမျိုးလှူဆောင်ရမလဲ။ဖရာရဲ့နိုင်ငံတော်နဲ့ပတ်သက်ပြီးတော့ဘလိုစိတ်နှလုံးနဲ့အစီခံရမလဲ။ဘလိုမျိုးလှူဆောင်တဲ့အရာရာတွေမှာဖရာရဲ့အလိုတော်ကဘလိုမျိုးလဲ။ဘာရီကိုရှောင်ရမလဲ။ဘာရီကိုလက်ကင်ပြီးတော့ကျင့်သုံးရမလဲ။ဆိုတဲ့အရာတွေကိုကျွန်မဘဝကိုသင်ကြားပေးခဲ့တဲ့သူတွေဖြစ်တယ်။ဆရာနဲ့ဆရာမတို့ဒီနေရာကနေလည်းအထူးပဲယေຊုတင်ကြောင်းကိုကျွန်မအနေနဲ့ပြောပြခြင်းနဲ့ ပြန်လို့လေဒီမှာရှိနေညီကိုမောင်မတွေကိုလေးပဲတင်းရဲ့တက်တာတွေမှာတင်းဘွားကြိရှုပေးတယ်ဝိညာဉ်ဖာခင်မိခင်တွေလိုရဲဆိုတဲ့အရာကိုလေကျမအနေနဲ့တိုက်တွန်းချင်တာဖြစ်တယ်ယေရှုကကောင်းကင်ကੋਂတက်ကြသားခနီးမှာတပည့်တွေကို骂တယ်အဲ့ဒါကတော့ပထမတစ်ခုကတော့အေဝင်ဂီလီဟောဖို့ရန်အတွက်骂တယ်ယေကြီးဆုံးနိုင်အောင်သွားပြီးတော့င ਾਇ အေဝင်ဂီလီတရားဝေငှပါလို့ပြောတယ်နောက်ပြီးတော့ယေရှု骂တယ်နောက်ထပ်တစ်ခုကတော့ပါလေ တဲ့နောက်သွားပြီးလူမျိုးတကာတို့ကိုငါတဘဲဖြစ်စေလေခမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဤနာမ၌ဗတ္တိဇံကိုပေးကြတော်။အာမင်။အဲတော့လူမျိုးတကာကိုငါတဘဲဖြစ်စေလေ။အတိပယ်ကတော့ desirable them make desirable တဘဲတော်ဖြစ်စီပါ။ဒါဟာယေရှုလောက်ခိုင်းတဲ့အရာထဲမှာအရေးကြီးတဲ့အရာတစ်ခုပါ။ယေရှုကိုယ်တိုင်လေးမြေကြီးမှာ သူအမှုတော်ဆောင်တဲ့ကာလမှာလေ desirable making ကိုအရေးကြီးတဲ့အေနေရာတစ်ခုမှသူထားပြီးတော့လုပ်ခဲ့တယ်ဆိုတော့ကိုကျွန်တော်မြင်ရတယ်ယေရှုကဟုတ်ပါတယ်သုံးနှစ်အမှုတော်ဆောင်တဲ့နေ့တိုင်းမှသူတရားဟောတယ်အနာယောဂာတဲ့မျိုးတိုင်းမှသူကျမ်းမာစေတယ်တိုင်းမိစွေတိလားသူ့ရဲ့အချိန်တော်တော်များများမှသူဟာသူ့ရဲ့အနာမှရှိတဲ့အနီးကပ်ရှိတဲ့တပည့်တော်၁၂ယောက်ကိုသူဟာထေချတင် जा ပြီတယ် အဲ့ဒီတပည့်တော်၁၂ယောက်ဟာအခြားလူတွေနဲ့မတူတဲ့ဖျားရခင်ရဲ့ဖွင့်ပြခြင်းတွေကိုယေရှုထံကနေဓာတ်ရိုက်ကြားခွင့်ရတယ်။ဥပမာဆိုပါစို့။တရက်မှာဆိုရင်တပည့်တွေကယေရှုတရားဟောတဲ့ညနားမလဲ။ည Оси ကြေးတဲ့ညနေပတ်တမီယေရှုကပြောတယ်။စူးမြေမပေါက်တဲ့ည Оси တော့ကောင်းသောမြေမပေါက်တဲ့ည Оси ကြောက်ပေါ်များတဲ့ညမပေါက်တဲ့ည Оси သာတဲ့ယေရှု မည်တွေနဲ့ပတ်သက်ပြီးပြောရဲခါသူတို့နားမလိတ်။ဒါပေမဲ့သူတို့ကကောင်းကြီးခံစားရတယ်။အဲ့ဒါဘာလဲဆိုတော့လူတွေအားလုံးပြန်သွ óa တဲ့ခါမှာယေရှုကိုသူတို့ကလာမေးခွန်းရတယ်။ယေရှုအဲ့ဒါဘာဒိတ်ပေးလေ။ကျွန်တော်တို့နားမလည်လိုက်။မိတ်ဆွေဒီလာယေရှုကလည်းစိတ်ရှိရှိနဲ့သူတို့ကိုပြန်ပြီးတော့ပြုတ်ပြတယ်။ဒီစံစာရဲ့ဆိုလိုရင်းကဘာဖြစ်လဲ။ဒီဥပမာရဲ့ဆိုလိုရင်းကဘာလဲဆိုတော့ပြန်ရှင်းပြတယ်။ ไอ้คําว่าตรุตะโบปอกตัวฉิบาစဉ်းစားတယ်จันทร์เนี่ยลาပြီးน้ําထောင်เนี่ยလူอุ๊สุကြီးยောน้ําแหလဲဗမလာฉิบาလည်းမသိယေရှုကသူတို့ကိုစဉ်းစားကြီးခြင်းလို့လည်းဖြစ်ကောင်းဖြစ်နိုင်เลยချက်ချင်းน้ําမလဲตั้วเย็นนောင်มาเปลี่ยนเลยစဉ်းကျင်ခြင်းအဖြစ်ໂປပြီးน้ําแลလာໂປယံတွေ့ယေရှုပြောလိုက်တာလည်းဖြစ်ကောင်းဖြစ်နိုင်เลยဒါပေမဲ့တပည့်တော်တွေကဂျେຊုတော်ခံစားရယေရှုท่านကနေလာတဲ့ရှင်းပြခြင်းဖြင့်ဖခင်ရဲ့အလိုတော်ကို တိုက်ရိုက်သဘောပေါက်လာလေခွင်းရ။ဘာကြောင့်လဲဆိုတော့သူကယေရှုရဲ့တပည့်တွေဖြစ်နေကြတဲ့အတွက်ကြောင့်။အဲယေရှုကိုယ်တိုင်ကတပည့်တော်မျွေးထုတ်ဖို့ပြောတယ်။ယေရှုကိုယ်တိုင်ကတပည့်တော်မျွေးထုတ်ခဲ့တယ်။ဒါဆိုရင်ကျမတို့လည်းတပည့်တော်ဖြစ်ဖို့လိုတယ်။အရင်ဆုံးသင်မမျွေးထုတ်ခင်ပါ။သင်လဲကျမကိုယ်တိုင်တပည့်တော်အရင်ဖြစ်ဖို့လိုတယ်။ဟုတ်လား။ဘာလို့လဲဆိုတော့ကျမတို့ကိုယ်တိုင်တပည့်မဖြစ်ဘဲနဲ့တပည့်တော်ဖြစ်ချင်းဆိုတာကိုလူတွေဘလို့သိမှလဲ။အဲ့တော့ လူတွေကဒီခက်မှာကောင်းဆောင်ဖြစ်ဖို့တော့အញ្ញယ်စိတ်အာကြီးရယ်ကောင်းပါတယ်ဒါကောင်းတဲ့စိတ်နှလုံးသားတစ်ခုပါဒါမြေကောင်းဆောင်ဖြစ်ဖို့စိတ်အာကြီးတယ်လို့တပည့်တော်ဖြစ်ဖို့လည်းစိတ်အာကြီးပို့လို့ရယ်ကိုယ်တိုင်းတပည့်တော်မမွေးထုတ်ခင်မှာကိုယ်တိုင်းကောင်းတဲ့တပည့်တယောက်ဖြစ်ဖို့လို့ရယ် follower ကောင်းတယောက်ဖြစ်ဖို့လို့ရယ် desirable ကောင်းတယောက်ဖြစ်ဖို့လို့ရယ်ယေရှုမှာတပည့်တော်7ယောက်ရှိရယ်မောရှေမှာယောရှုရှိရယ်အေလိယားမှာအေလိရှေရှိ ပါရီလေသူတို့ရတဲ့ဘယ်လဲသူတို့ကတပည့်ဖြစ်ုံနေတာမကော့သူတို့တွေဟာသူတို့ရခေါင်းဆောင်တွေရဖယားသခင်ခိုင်းခဲ့တဲ့အရာတွေကိုဆက်လက်ထေဆောင်ပြီးတော့လုပ်ဆောင်နေတူတယ်ပြောရမဆိုရင်နောက်မျိုးဆက်တွေအဲ့တော့ကျမတို့ဒီကျမတို့ရဲ့ရှေ့ကသွားရတဲ့ခေါင်းဆောင်တွေသူတွေလုပ်ရတဲ့ကိုကျမတို့အားကြဲပို့လိုတယ် ไปอาช่าในญามาไปจมรว่ายัดตัวบ่มะหุทัวงาเสียโซลิ้นเอาลงผิดฉินไล่ตาฮางาเสียมะซาราลงผิดฉินไล่ตาอาช่าก้าวเลยตะเมรี่ญามาเมษยยัดตัวบ่มะหุงารั่วๆเบร่มะผิดลามาบ่หุบาบูงารั่วๆพะยาทะคินต้มมาบ่หุบาบูเมษยบ่มาเราไม่รู้จักยาดีเบเนอาช่อฤสกาฤบ่เปรบาเนจมบัวตัตตามาเลยจมอาช่าเค ကျမဆ ਿਆ ဇော်လေးအောင်လည်းဆက်ပြီးတော့တွေးနေချင်းကျမမလေးရှားမှာကျမရောက်ရောက်ချင်းကာလပဲဖြစ်တယ်မလေးရှားမှာကျမရောက်တော့ကျမရဲ့အဒေါ်ရေကအဲဒီ American နိုင်ငံကိုသွားဖို့ရန်အတွက်သူတို့ဖြစ်လာတဲ့ခါမှာသူတို့အိမ်မှာဆူတောင်းပွဲလုပ်တယ်လုပ်တဲ့ခါမှာဆ ਿਆ ဇော်လေးအောင်လားပြီးတော့ဆူတောင်းပီးတယ်ဆရာတရားခေါ်တဲ့ခါမှာတန်ရှင်သောဝိညာဉ်တော်လေးပြေးဝါးရအောင်ကျမမြင်ရတယ်ရှင်းလင်းပြီးတော့ကျမရဲ့ဝိညာဉ်ဟဲမှာ ဖခင်တုတ်ထီချင်ဖခင်စကားကိုတိုက်ရိုက်ပြောတယ်လို့ပဲကျွန်မခံစားရအရန်ကောင်းကြီးရအဲ့ ਨੇ ကျွန်မဆရာကိုပြောပြတယ်ဆရာကျွန်မအရန်ကောင်းကြီးရတယ်ကျွန်မအထီးထဲမှာဖခင်စကားပြောတယ်ဖြစ်နိုင်လို့ရှင်ဆရာ့နဲ့နောက်ပိုင်းလေးဆက်ပြီးတော့ဆက်တွေ့ချင်တယ်ကျွန်မဆရာရဲ့ email လိပ်စာယူထားတယ်အဲ့ဒီခက်ကတော့ကျွန်တော်တို့အခုခက်လို့ WhatsApp တွေ Messenger တွေမရှိသေးဘူးလေ Gmail ပဲရှိသေးရဆိုတော့လွန်ခဲ့တဲ့16နာရီကဆိုတော့ နော်တော့ညီမတို့အ Gmail ယူထားပြီးတော့ညီမဆရာ့ကိုဆက်တွေ့တယ်ညီမဗာမြင်လဲဆိုတော့ဖီးယားသခင်ဟာဆရာ့ကိုတကယ်သုံးနေသူတရားခိုးတဲ့ခါတန်ရှင်တော်ဝိညာဉ်တော်နဲ့ခေါ်ပြောတယ်လူရည်ပြောင်းလဲတယ်ညီမတောင်ပြောင်းလဲဆိုច ाने လူရည်လည်းပြောင်းလဲဆိုတော့ညီမညုံချည်တယ်ပြီးတော့နောက်တစ်ခုကသူ့ရဲ့ထဲမှာလူငယ်တွေ ਨੇ ပတ်သက်ပြီးတော့အရန်တောက်လာတယ်ညီမရဲ့ထဲမှာလည်းဖီးယားကညီမကို လူငယ်တွေနဲ့ပတ်သက်ပြီးတော့တောက်လောင်နေနေလုံးသားပေးထားတယ်။အဲ့တော့ جماعه တနေ့မောင်ငါဒီဆရာလို့ဖြစ်ခြင်းတယ်။တကယ်တော့ جماعه တို့ဖြစ်ဖို့ကတော့အရင်အခွင့်အရေးဝေးလာလုံးပါတယ်။ဘာလို့လဲဆိုတော့ جماعه ယုံကြည်သူဖြစ်ခါစားလीပဲရှိသေးတယ်အဲ့ဒီတုန်းက။ جماعه ဖျားဖို့ချစ်တယ်ဆိုတော့အခြေအနေလောက်မှာပဲ جماعه ရှိသေးတယ်။ဘာမှအမှုတော်လုံးငန်းလည်းမရှိသေးဘူး။ရေးရရရဖရာရအမှုတော်တွေမှာခေါင်းဆောင်မှုနေရာမှာလုပ်နေတဲ့လူတယောက်လည်းမဟုတ်ဘူး။ဒါပေမဲ့ جماعه ဖြစ်ခြင်း ਨੇ စိတ်ရှိရဲ့ အဲ့တော့ကျမတိတယ်ဘာလဲဆိုရင်ဖရာတခင်ဟာကျမတို့ကိုတပည့်တော်တယောက်ဖြစ်စေခြင်းလဲအဲ့ဒီတော့ကြောင့်ကျမဘဝမှာကျမကိုလမ်းပြပေးတဲ့ခေါင်းဆောင်လုပ်တယ်ချို့ကပြောတယ်ဖရာတခင်အပင်ငါရခေါင်းဆောင်တဲ့လေလူတွေကငါခေါင်းဆောင်မဟုတ်မဟုတ်ပါဘူးဖရာတခင်ကကျမတို့ကိုမျိုးကြီးမှာလဲခေါင်းဆောင်တွေထားပေးထားမိစွေကဲလို့တင်ရတပည့်တော်မွေးထုတ်တယ်ဆိုလို့ရှိရင်တင်ရခေါင်းဆောင်ဖြစ်လာမှာပဲလीဟုတ်လားအဲ့တော့ယေရှုရောင်မှတပည့်တော်မွေးထုတ်ပါလို့ပြောတဲ့အခါမှာ ကျမတို့တမဲတော့မွေးထုတ်တယ်ဆိုရင်ခေါင်းဆောင်တွေကလည်းရှိနေလို့ပေါ့အာမင်အဲ့တော့ကျမတို့ခေါင်းဆောင်လို့တယ်အကျမကျမရဲ့အသက်ကဒီလိုခေါင်းဆောင်မျိုးသူ့လိုမျိုးဖះသုံးနေသူလိုမျိုးကျမဖြစ်ချင်တယ်လို့ကျမဆုံးဖြတ်ပြီးတော့ဒီခေါင်းဆောင်ရဲ့တွင်တင်လမ်းပြမှုတွေမှာကျမတွားပိုးရတယ်ကျမဆုံးဖြတ်တယ်အဲ့ဒါကြောင့်ကျမကခုနကတော့ပြောတယ်အားကြဖို့လို့တယ်မဲ့အားကျရည်နေရာမှာပဲမရက်နေပါနဲ့ အဲ့ခေါင်းဆောင်တရားနာကိုလိုက်ဖို့လိုတယ်အဲ့ကျမကဖရာသခင်ယေစီရောကြောင့်ကျမဘက်ကပဲခေါင်းဆောင်နောက်လိုက်ချင်တာမဟုတ်ဘဲနဲ့ဆရာဇော်လင်းအောင် ਨੇ ဆရာရေဇနီးတွေဆရာမရီနူးကလည်းကျမကိုတကယ်သူတို့ရဲ့သားသမီးလိုမျိုးချစ်ပေးတယ်သူတို့လည်းသင်ပေးခြင်းနဲ့နှလုံးသားကျမအပေါ်မှာဖရာသခင်ရဲ့ချီးကျက်ပေးမှုပေါ့နော်ဖရာရဲ့ချီးကျက်ပေးမှုကြောင့်ကျမအပေါ်မှာသူတို့ကလည်းအများကြီးတုံ့ပြန်ပေးတယ် ကျွန်မဆီမှာရနုနဲ့တွေ့တဲ့ချိန်မှာဆိုကျွန်မတန်ရှင်သောဝိညာဉ်တော်ဘယ်သူမှန်းအောင်ကျွန်မမသိဘူး။တန်ရှင်သောဝိညာဉ်တော်အကြောင်းဆရာမကျွန်မတတိယအလုံးပြောပြတယ်။ဒါပေမဲ့ကျွန်မတလုံးမှနားမလည်ဘူးသူပြောတဲ့အရာ။ဒါပေမဲ့ကျွန်မအဲဒီမှာမဖြစ်လဲသိလား။ငါနားလားလေချင်တယ်။သူပြောတဲ့အရာငါလည်းလိုချင်တယ်။ဒါပေမဲ့ငါနားမလည်။မိစွေတင်ဟာအခုတန်ရှင်သောဝိညာဉ်တော်အကြောင်းကိုခဏလေးတွဲမတင်သိခွင့်ရရလေဆိုနေတကယ်ကျေးဇူးတော်ခံစားရတာဖြစ်တယ်။ကျွန်တော်တို့အဲ့ဒီချိန်လုံးကတော့ဘာသာရေးဝိညာဉ်ကလေကျွန်တော်တို့မျက်စိတွေချုပ်ထားတာ ကျမတို့နားတွေချုပ်ထားနားမလဲဘုရားဟိုခြေကိုကြားရတယ်ဒါပေမဲ့သဘောမပေါက်ဘူးတမေထဲတည်းမှာတော့ဖះကြီးမှာငိုဂျွေးနေပြះဘုရားသခင်ဒီဆရာမပြောတာတွေကျမနားလည်ခြင်းတယ်ကျမဆူတောင်းမဲ့ခံလိုက်တယ်ဆရာမလည်းတော်တော်မောသွားတယ်ကျမလည်းအရန်ဆာငတ်တော့မိကုန်းလည်းအရန်ထူတယ်အဲ့ဒီချိန်မှာမိတယ်ဝိညာဉ်တော် ਨੇ ပသက်ပြီးတော့အမျိုးမျိုးမိကုန်းထုတ်တယ်ကျမအခုပြန်စဉ်းစားရင်ဆရာဆရာမတွေကိုတော်တော်လေးတော့အားနာတယ် အဲ့လေကျမမေခွန်းထုတ်တယ်ညီမဒါပေမဲ့အံ့ဩစရာကောင်းတယ်ဆရာမတို့ပြန်သွားပြီးတော့ကျမရဲ့တောင်းတတဲ့အတိုင်းပဲဖရာသခင်ကသူ့ရဲ့တန်ရှင်သောဝိညာဉ်တော်နဲ့ပတ်သက်ပြီးကျမကိုဖွင့်လှစ်ပေးတယ်။နားလေနိုင်တဲ့ခွင့်ကိုပေးလာတယ်။တန်ရှင်သောဝိညာဉ်တော်ကိုယ်လိုက်အန်ကောင်တာဖြစ်လာတယ်။ဝိညာဉ်တော်နဲ့ကိုယ်တိုင်းတွေ့တဲ့အသက်တာလေးကိုဖရာသခင်ပုံဆောင်ပေးလာ။အဲကြောင့်ကျမအသက်တာလေးမှာဆရာနဲ့ဆရာမကကျမရဲ့အသက်တာအတွက်အကြီးကြီးရက္ခနာမှာပါဝင်နေ။ကျမကိုတကယ်ဖရာနဲ့ ဆိုင်နေတဲ့အရာတွေမှာတောက်လောင်လာစေဖို့မိတ်ဆက်ပေးတဲ့သူအဲ့ဒီပြန်တန့်ရှင်သောဝိညာဉ်တော် ਨੇ ယဉ်နီးဖို့ရန်ရက်မိတ်ဆက်ပေးတဲ့သူဖြစ်တယ်။တာရင်တော်မကသေးဘူးဆက်လက်ပြီးတော့ကျမတို့အဆက်အသွယ်လုပ်တယ် Gmail နဲ့ကျမတို့အဆက်အသွယ်လုပ်တယ် Gmail ထဲမှာကျမပြောပြတယ်ကျမယူပါရုံရှိရယ်မြန်မာနိုင်ငံအတွက်ကျမအယံဝန်တာရှိတယ်။တနေ့မှကျမလူမျိုးလမ်းပြောက်နေတဲ့လူငယ်တွေယေရှုကိုတွေ့လာပြီးတော့ကျမလူမျိုးပဲ တဲ့တင်းကျင်ရတဲ့သူတွေဒီမှာဖြစ်စေချင်တယ်ပြည်မြဘဝမှာအဘိဗေနဲ့ပြေဝရဘဝကိုတို့ရောက်စေချင်တယ်ဒီမှာဆာပို့တကယ်တော့ဒါဟာလူငယ်လေးတယောက်ရဲ့စိတ်ကူးရင်မှုပါဘာမှဒီမှာကိုကျွန်မတို့အချင်းချင်းမမိုင်းမမြင်မိပါတမ်းမေလေးဆရာနဲ့ဆရာမကျွန်မဘယ်လိုမြင်လဲဆိုရင်သူဟာအလားအလာရှိရေခေါင်းဆောင်တယောက်ဖြစ်တယ်လို့ကျွန်မမြင်လားအဲ့တော့ mentory ကတင့်ကိုကြီးစုပြုစုပေးတဲ့ဝိညာဉ်ခေါင်းဆောင်မေရာ တဲ့တပ်ပို့ပြီးတော့မြင်လဲတူတယ်။တင်တော့မတင်ကိုတင်အဲ့လိုမမြင်သေးဘူး။တင်းရွေးဝိညာဉ်ခေါင်းဆောင်เนี่ยတင်ပို့ပြီးတော့မြင်ထားတဲ့တူတွေဖြစ်တယ်။ဒီလိုတင်ဘဝမှာခြေဆုရောကြောင့်ဝိညာဉ်ခေါင်းဆောင်ရှိတယ်ဆိုရင်ခြေဆုရောတကယ်ရှိမှာမဟုတ်ဘာဖြစ်လို့ဆိုသူတို့ကတင့်ကိုတိတ်ချစ်တဲ့တူတွေ။တင့်ထပ်ပို့တိတယ်။ဒါမဲ့လေတင့်ကိုသူတို့လိုပဲទីလအောင်စွဲခေါ်ခြင်းတယ်။ဒါရင်တော့မကတည် သူတို့ဟာတဲ့အနာဂတ်မှာဖြစ်လာမယ့်သူဘယ်သူလဲဆိုတာကိုကြိုပြီးတော့မြင်သားပြီတာ။တင့်ကိုတဲ့မြင်တာ၊တင့်ကိုတဲ့ယုံကြည်တာထက်တင့်ကိုတဲ့ဖရဲသခင်တတ်နိုင်တယ်လို့မြင်တာထက်သူတို့ဟာတင့်ကိုပို့ပြီးတော့ယုံကြည်ပေးကြတယ်။ကျမတို့ကျမရဲ့ဒီဆန္ဒကျမရဲ့အထင်းမှရှိတဲ့ဖရဲအလုံးလုံးတဲ့အရာကိုကိုကူတော့ပုံစံတကြမမြင်သေးဘူး။ ပုံချမ်းကြီးပဲရှိသေးတယ်။ကျမရဲ့နှလုံးသားကပုံချမ်းကြီးပဲရှိသေးရဲ့။ကျမရဲ့လုပ်ငန်းတွေကစတော့မစရသေးဘူး။စလုံးရင်စဆိုတော့ခြေလန်းလေးတက်ပဲရှိသေးတဲ့။ဒါပေမဲ့ခေါင်းဆောင်ကမြင်ထားပြီ။ဖယားသခင်ရဲ့ဖွင့်ပြခြင်းအပြင်တို့ဟာမြင်ထားပြီးတော့ကျမကိုလက်ခံပြီးသရဲသားသမီးကဲလို့ကျမကိုအမှုရောလမ်းခီးထဲမှာခေါ်ဆောင်ပေးခဲ့တယ်။ကျမအရင်မကျေဆွတယ်လေ။အဲ့တော့ ဝိည <T rib forums> ာဉ်ကေ Dinge, okay, so sure Leben, ten, ouais, Problem, ာင် e းဆောင်နေနဲ <zess> ့ပတ်သက်ပြီးကျမဗာမြင်လဲဆိုလို့ရှင်နံမတက်အနေနဲ့သူတို့ဟာတင့်အားကြတဲ့သူတွေဖြစ်တယ်အဲ့ဒီပြင်သူတို့ဟာတင့်ကိုချစ်တဲ့သူတွေဖြစ်တယ်အကယ်လို့တင်ကလူတယောက်ကိုဝိညာဉ်ကောင်းဆောင်လို့တင်ခေါ်ပြီးတော့သူကတင့်ကိုမချစ်ဘူးတင့်အတွက်လူလားတဲ့အရာမရှိဘူးဆိုရင်တော့ဒါတော့မရှိစဉ်းစားစရာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီကေကောင်းတဲ့ဝိညာဉ်ကောင်းဆောင်တွေကတော့ သင်ုတ်ချစ်တယ်ကိုယ့်ရဲ့တာသမီလိုချစ်တယ်တာသမီလိုချစ်တဲ့အခါမှဖြစ်လဲမိဘတွေကတာသမီတွေကိုသူတို့ထပ်ပုံပြီးတာစေခြင်းလေလိုပဲဒီမိုက်ဝိညာဉ်ကောင်းဆောင်တွေကကျမအောင်အမြဲတမ်းမှာသူတို့ထပ်ပုံပြီးတော့လုံနိုင်တဲ့သူတွေဖြစ်စေခြင်းအဲ့ဒီအရာ ਨੇ ပတ်သက်ပြီးသူတို့ကမနာလို့ဘယ်တော့မှမဖြစ်ဘူးယေရှုလိုပေါ့သူရဲ့တပည့်တွေကိုဗာပြောလဲဆိုရင်တင်းတို့ဟာပြုတ်တော့အမှုတွေထပ်တာ၍ကြီးတော့အမှုတွေကိုပြုတ်လိုက်မယ် တကယ်လေးတပည့်တွေရပြုတယ်ယေရှုပြုတဲ့အမှုတစ်ထပ်တာဝေးကြီးတဲ့အမှုတွေကိုပြုတယ်ကျွန်တော်တို့အဲလိရှေအေလိယားထက်ဗိသိက်နှစ်ဆနဲ့အမှုတော်ဆောင်တယ်ယောရှုမောရှိမဝင်ခဲ့ရတဲ့ကာနန်ပြည်ကိုဝင်သိမ်းနိုင်တဲ့ခွင့်ဉီးရဘာကြောင့်လဲဖခေလေးရဲ့နောင်မျိုးဆက်အပေါ်မှာဖြစ်စေခြင်းနဲ့နှလုံးသားကြောင့် ကောင်ဝိညာဉ်ဖားကင်နေလို့ကျမတို့တံမိုးထားဖို့လုပ်တယ်ဝိညာဉ်မိဘတွေကသင်နေကျမကိုဒီဖြစ်စီခြင်းနဲ့နှလုံးသားရှိပြီးတင့်ကိုချစ်တဲ့သူတွေだမဲ့အချို့လူငယ်တွေကအထင်မြင်လွဲကြတယ်ကိုဝိညာဉ်ဖားကင်ကိုကိုကြိရှိုပေးတဲ့ဝိညာဉ်ခေါင်းဆောင်တွေသူတို့ကငါတို့ချုပ်ချေခြင်းနဲ့လွန်မြင်တဲ့လူချို့တွေရှိတယ်။သူတို့ကငါတို့အောင်မြင်မှုကိုမနာလိုဘူးလို့မြင်နေတဲ့လူချို့တွေရှိတယ်။ကျမအချို့အစ်တော်တွေသွားတဲ့အခါဝမ်းနေစရာပဲ တဲ့เนาะ ये လူကြီးတွေနဲ့လူငယ်တွေကတယောက်နဲ့တယောက်မျက်နှာချင်းဆိုင်လို့မရတယောက်နဲ့တယောက်ပုံမှာယုံကြည်မှုမရှိကြလူငယ်တွေဝင်လဲလူကြီးတွေမယုံသူဒီកောင်នេះប៉ះឆ្លឡាមមិនហូកូនយុកាយណែលោកឡើងអពោប៉ាပဲអីលុញមិនណ่ะត្រូវថាតាវិជីញ៉ែတဲ့ធូរនេះឆ្លឡាមលើမယုံကြည်ပဲလူငယ်တွေតែលុကြီးတွေមិនមើលលេះសោះង៉ារនោះអានាပဲပြနေង៉ារនោះត្រូវថាតាត្រូវមកតាចောက်တယ် လုံးမြင်နေကြတယ်တယောက်နဲ့တယောက်ဒါတော့သိကဝမ်းနေစရာကောင်းတယ်ဒါမဖြစ်သင့်ဒါယေရှုပြခဲ့တဲ့မော်ဒယ်မဟုတ်ယေရှုပြခဲ့တဲ့မော်ဒယ်ကသာက ೇನೆ တာသမိကဲတို့ကိုသူသာစီခြင်းနဲ့နှလုံးသားရှိတယ်။သူတို့အပေါ်မှာယုံကြည်ပေးတယ်တကယ်တော့ယေရှုရဲ့တပည့်တွေကလေယုံကြည်ပေးเสียပါအเจ้าမှကောင်းတဲ့လူတွေတော့မဟုတ်ပါဘူးကြည့်ပေဒရုဆိုလဲယေရှုလာဖမ်းတဲ့နေ့ထိတိုင်အောင်ပောက်ကရလုံးတယ် เพราะมัสซาได้นายแยวกตัวข่มด่าเนี่ยติชาตะเปรีสุเลยถั่บปีดอ่ะอังกฤษเรามั่วเตยที่ถั่บปีดตะเปะอ่ะปาดีเดเตี่ยวมาเยชูน้ามาไม่แจ่ไอ้หลูลูรีโกหนีฆี้ปုံมาตุ่นาม้าโกเตยส่องบ่ยังตัวท้าเก๋เลยสุอ่ะเยชูตะเก๋โกยုံจีไปลูกเพิดอ่ะตรุโกอัดหนันน่ะฮะเยชูยုံจีจิงปยตะดิโลไปเจ้ามาโละเจ้ามาอีวิญญาณมีบ่ารีอ่ะยังยုံจีไปเด ကျမတက် session လေးမှာတည့်အောင်ဆရာစဖြစ်တယ်တည့်အောင်ဆရာစဖြစ်နေခြင်း main ကြေးတောက်ပိန်ပိန်တည်တည်နဲ့ကြောက်ကလေကြောက်တတ်တည်တယ်ကျမအရင်အရင်နှုံးကကိုယ့်ကို confidence လုံးဝမရှိ confidence မရှိဘူးဆိုတာကဘယ်လိုပြောမလဲဆိုတော့ကိုယ့်ရဲ့ပညာအကြီးချင်းကြောင့်ပြီးတော့တိုင်းတပါးမှာယောက်နေတာကြောင့် main ကြေးလေးဖြစ်တာကြောင့်ဘောနော်အများကြီးပေါ့စွလိုက်တဲ့အခါမှာကိုယ့်ကိုကိုစိတ်ချမှုမရှိဘုရားသုံးမယ်လို့ကျမစိတ်ချမှုမရှိ ကျမအစိရုတ်ခမ်းချင်တယ်ဖယားတော့ဘာမှမဆိုကျွန်မလုပ်ချင်တဲ့စိတ်ကတော့အပြည့်ရှိတယ်။ဒါပေမဲ့ခေါင်းဆောင်လို့ပြောရတော့ကျပါထွတ် confident တော်တော်လေးကိုနေပါတယ်။ဒါပေမဲ့ဒီခေါင်းဆောင်လေးကလေကျွန်မတော့တက်နိုင်တယ်လို့သူကမြင်တယ်။မြင်ပြီးတော့ကျွန်မတို့တရားဟောခိုင်းတယ်။တကယ်တော့ကျွန်မကတရားမဟောချင်ဘူးတရားဟောနေဆရာမျိုးပဲအစိခမ်းချင်တာ။ဆရာတို့ဟောကျွန်မ season ပြမယ်။ လူတွေခေါ်ပြမယ်ကားတွေစီးစစ်မယ်အစားတော်တွေ جما စီးစစ်မယ်အစေခတ်မယ်ဒါမဲ့ဇာရုတ်ပဲဟိုးပါ جماعه လိုမျိုးဒါမဲ့တို့က جماعه ရဲ့အသေးလေးမှာရှိနေတယ်ခရီးသည်ခင်ရဲ့တက်စွမ်းနိုင်ခြင်းကိုတို့မြင်တယ်အဲ့တော့ဘာလုပ်လဲဆိုရင်တို့တရားခေါ်တဲ့တချိန်ပြီးရင် جماعه ဘယ်လိုတို့ခေါ်ခိုင်းမယ်ဒါပေမဲ့စစ် جماعه ခေါ်တာထက်ဆိုင်ရင်တကယ်လို့တို့ခေါ်တာပို့ကောင်းมาပါလူတွေကလည်းပို့ပြီးတော့နားထောင်ခြင်းနဲ့ အေးချိန်မဆ ्याम မဆာရာလို့တော့မှလူရည်ကဂျမကိုခေါ်တာမဟုတ်ဆ ्याम မလို့တော့မှလူရည်မသိဆက်ရှိနေရွယ်ကလေးမလေးဖြစ်ပြီပေးကလေးမလေးလျှောက်လာပြီးတော့တရားခေါ်နေရဆိုလူရည်လေးသိပြီနားထောင်ခြင်းမယ်လို့ဂျမကတော့မသိဘူးဖြစ်တယ်ပြီးတော့စဉ်းစားကြည့်လေလူငယ်တွေကိုနေရွယ်တွေချိုးဆိုကိုထထအောင်အသက်ကြီးနေသေးတယ်အဲ့လိုလူရည်ကဂျမရဲ့တရားခေါ်ကြနားထောင်ဖို့ဆိုတော့ဂျမတော်တော်လေးစိတ်ပူတယ်ဒါပေမယ့်ဂျမရဲ့ခေါင်းဆောင်တွေဂျမအပေါ်မှာယုံကြည်ရယ်ဂျမဘလို့တရားခေါ်ရမလဲဆိုတော့သင်ပေးတယ် တရားခေါ်ချက်ဒီမှာအမားအမှန်ဘယ်လိုမျိုးတိုင်ချရမလဲဖရားရဲ့အတောင်းဘယ်လိုနားထောင်ပြီးတော့တရားခေါ်ချက်ပြင်ရမလဲကျွန်မမမျက်မိသေးတယ်ကျွန်တော်တို့ conference တွေကျဆာတင်တန်းနေတရားခေါ်ရမယ့်ဆိုကျွန်မမမြင်မိတယ်မင်းပါခေါ်မှလဲကျွန်မပြောခိုင်းကျွန်မတို့အစားတော်မထင်တာတော့သူတို့တကယ်သိချင်လို့နော်အာကျွန်မပြောလိုက်တဲ့အရာအရန်ခွန်အာရသွားမှာပဲလို့ကျွန်မထင်တာဇေယားတို့ကလည်းကျွန်မအငြင်းပြိုးပြီးဟာအရန်ခွန်အာရတယ်အရန်ကောင်းတယ် <table> <thead> <th>Myanmar</th> <tbody> <table> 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 ကြုံကြိပေးတဲ့တူတယ်အဲ့တော့တင်ဘွားမှာတကယ်လို့ဝိညာဉ်ခေါင်းဆောင်ရှိတယ်ဆိုရင်ဒါကအရန်ကိုကောင်းကြည့်ရနေတာဖြစ်တယ်အကယ်လို့တင်မရှိလည်းဘူးဆိုရင်လဲအာဘိဗျာစီဆပြီလို့စုတောင်းပါစုတောင်းပြီးတော့ဘုရားသခင်ထံမှာတကယ်မေးပါကိုတော်ကျွန်တော်ညီမကိုခေါင်းနဲ့ဝိညာဉ်ခေါင်းဆောင်ပြင်ဆင်ပေးပါတင်ဝိညာဉ်ခေါင်းဆောင်တယောက်လိုချင်တယ်ဆိုရင်အသက်တာမှာဘာရှိရမလဲ ကိုကိုတိုင်းကလဲနာခံခြင်းနဲ့နှလုံးသားရရှိမှုလို့တယ်။ဒါခါလေးလေးကျမတို့ကအရင်ကအောင်းတဲ့ဝိညာဉ်ကောင်းဆောင်တော့မျောလဲ့နေ။ဒါပေမဲ့ကိုတိုင်းကြတော့အဲ့ဒီဝိညာဉ်ကောင်းဆောင်နဲ့ကီးမကိုက်။ဟုတ်လား။ကိုတိုင်းကတော့ဖျားနှုတ်ဘက်တော့မဆောင်ခဲ့ဘူး။ကိုတိုင်းကတော့နာခံခြင်းမရှိခြင်းမူ။အဲအဲ့လိုမျိုးကြတော့လဲအစ်မပြေမှုမိဆွေ။အဲ့တော့တကယ်ခေါင်းဆောင်တယောက်နောက်ကိုတကယ်လိုက်တဲ့ဆိုရင်ကိုတိုင်းရဲ့သတ္တာကတော့ပြင်ဆင်မှုတော့လုပ်တယ်။နမတ်တဲ့။ပြန်ဒီဝိညာဉ်ကောင်းဆောင်မှာရှားမယ်။ พี่เจงก็บอกแหละ नंबर แรกคุณหนารงก็จมบอกตัวเราเปิ้นโกไรเลซาอาจาได้อัตตามาตรัวชောင်းล้านนี่ได้ဖြစ်ရမယ် नंबर 2อเนเนี่ยตรัวหาติงโกชิดเตือนนี่ဖြစ်ရမယ်ติงเนี่ยกองจูကိုอเนโหลลาได้သူดิဖြစ်ဖို့လို့လို့တယ်အမေပြောနောက်တစ်ခုကတော့တင်းโกไรแม้อနีกက်နေခွင်းရဲ့သူดิဖြစ်ဖို့လို့တယ်อนีกက်ဆိုတာကတော့အမေတိုင်းတော့တိန်နေတော့အတူတူနေလို့ရမလဲคุณมาဆိုလဲเสียโร่เสียมารोอ่ะမြတ်မာပြီမာคุณကမလေးရှားမာ နាញရုံမတူဒါပေမဲ့အနိကက်နေခွင့်ရတယ်ဆိုတော့ကျွန်တော်ဆက်သွယ်လို့ရကျွန်မလိုအပ်တဲ့အချိန်လေးမှာဖုန်းအပြင်တော့လည်းကောင်း SMS အပြင်တော့လည်းကောင်း Gmail အပြင်တော့လည်းကောင်းဆက်သွယ်လို့ရသေရင်ဆက်သွယ်ရင်ဘရောမဆက်သွယ်လို့မရတဲ့ဒူကတော့ဘယ်လိုမှသူနဲ့တော့တွားလာလို့တော့ရချင်မှရလိမ့်မယ် အဝေးကနေပဲတင်လို့ရတဲ့ခေါင်းဆောင်အချို့တွေလည်းရှိပါတယ်။ဥမာကဘာကျော်ဆရာကြီးတွေကျမတို့လည်းအဝေးကနေတက်ပါတယ်။တို့ရဲ့တရားဟောတဲ့နာထောင်ကျအဖျင်တော်လကောင်းเนาะကျမတို့တို့ရဲ့အဲဒီဝေငှချက်တွေစာအုပ်တွေဖတ်ခြင်းအဖျင်တော်လကောင်းတင်ယူရတဲ့နေရာရှိပါတယ်။ဒါပေမဲ့ဆရာအများရှိပေမဲ့ဖခင်ကတော့အရှက်ကြီးမရှိဘူး။အဲတော့ဒီလိုပဲလောကမှာဖခင်တွေကတော့အရှက်ကြီးရှိပေမဲ့တဲ့အဖေအရင်းကတော့တယောက်ပဲရှိတာဖြစ်တယ်ဟုတ်လားမဟုတ်ဘူးလား။ ဝဉဉေဝဉဉေဖာခင်းဆိုရယ်တဲ့မှာအများကြီးတော့ရှိလို့မရအောင်အဲတော့ဖခင်ကိုယ်တိုင် ਨੇ ပြောရဲမာလခိမာနောက်ဆုံးတော့နေ့ရက်မှာဒါသမီး ਨੇ ဖာခင်းနေဖာဒါသမီးတွေနှလုံးသားဖာခင်းနေစီကိုပြန်လှည့်လာနိုင်မယ်ဒိဗေကပါလေဖာခင်းနေဒါသမီးကြားရဲ့ relationship ကိုပြန်လေတိဆောက်ပြီမယ်ဝဉဉေရီယာမဝဉဉေဖာခင်းနေဝဉဉေဒါသမီးတွေဟာဒီရေပဲတအူးနဲ့တအူးလေးစားပြီ တဦးနဲ့တဦးတံပိုးထားပြီးတော့ဖခင်ရဲ့နိုင်ငံတော်အတွက်ဖခင်ရဲ့ဘုန်းတော်အတွက်မျိုးကြီးပေါ်မှာဖခင်ထားထားတဲ့အလိုလိုပြည့်စုံမှုရံအတွက် generation by generation မျိုးဆက်တစ်ဆက်ပြီးတစ်ဆက်ကိုမွေးထုတ်တဲ့လူတွေဖြစ်လာမှာဖြစ်တယ်။အဲ့တော့ဒီ generasi ကြီးဟာကျွန်တော်တို့အတွက်ရှိနေပြီးသားအဲ့တော့ကျွန်တော်တို့အားလုံးကအဲ့ဒီ generasi ကိုယုံကြည်ပြီးတော့ကိုယ့်ရဲ့ဘဝတတမှာဝိညာဉ်ကောင်းဆောင်နေရှိဖို့ရန်အတွက် စားရဲစူတောင်းမာလို့အရောက်ချင်းစရန်ကိုအားပေးခြင်း ਨੇ စူလေတောင်းမာကိုယ့်ရဲ့တက်တာလေးပြင်စင်မာနှိမ့်ချခြင်း ਨੇ နာခံခြင်း ਨੇ လိုက်ဖို့ရန်တွက်လဲကိုယ့်ရဲ့အသက်တာကိုပြင်စင်မာလို့အရောက်ချင်းစရန်ကိုအားပေးခြင်းလာဖြစ်တယ်ကျွန်မနောက်နေ့မှာလဲဒီမန်တရင်းနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတော့ဝင်လာတော့မှာဖြစ်တယ်ဒီနေ့မှာတော့မိ쇠ရဲ့တက်တာကိုကျွန်မစူတောင်းပေးခြင်းလားတင်းရဲ့တက်တာအတွက်ဖရားတခင်သည် ကောင်းမွန်တဲ့ဝိညာဉ်ပါကင်ဝိညာဉ်ကောင်းဆောင်တွေသိရဲ့တက်တာတွေကိုဘုရားပြင်ဆင်ပေးဖို့ရန်တော့ကျွန်မလည်းအတူဆူတောင်းရအောင်အဖဖခင်ကိုရောယေရှုတည်းနဲ့သမီးရဲ့တက်တာတွေမှာကိုရောပေးတဲ့ Divine Appointment နဲ့ဘုရားပြင်ဆင်ပေးတဲ့ဝိညာဉ် Meeting Parkin တွေအတွက်ယေရှုတော်ချီးမွမ်းပါれသူတို့ရဲ့တက်တာကိုကိုရောကောင်းချီးပေးပါသူတို့ကိုဆက်လက်ပြီးဘုရားခင်ပို့ဆောင်ပါသမ်းသမီးကိုကောင်းချီးဖြစ်စေတလို့လူငယ်ပေါင်းမြောက်များစွာရဲ့တက်တာကိုလည်းကောင်းချီးဖြစ်စေခဲ့ပါ ကိုယ်တော်သမီးကိုရိုင်းလဲကောင်းတဲ့ဝိညာဉ်မိပါဖြစ်ဖို့ရံအတွက်ခရခင်ပုံသွင်းတော်မူပါ။ဒါသမီးတို့တင်းတော်ကညီကိုမောင်နှမတွေ၄လေးဒီခေပေးကောင်းတဲ့တာဝိညာဉ်တာသမီးတွေဖြစ်ဖို့ရံအတွက်ကိုယ်တော်မဆာတော်မူပါ။ကောင်းတဲ့ဝိညာဉ်မိပါတွေပြန်လည်ဖြစ်လာဖို့ရံအတွက်လည်းကိုယ်တော်မဆာတော်မူပါ။ယနေ့မှာကြည့်ရှုနေတဲ့ညီကိုမောင်နှမတွေတယောက်ချင်းစီတိုင်းသရေတသက်တာတွေမကောင်းတဲ့ဝိညာဉ်ဖားကေ တော်မဘူးညမြင်မိခင်းရရှိလာပါပြီเจ้าကိုရောပြင်ဆင်ပေးတော်မူပါသတို့ကိုယ်တိုင်းနောက်လိုက်ကောင်းဖြစ်ပြီသတို့ကိုယ်တိုင်းလေတနေ့မှကောင်းတဲ့ဝဉမြင်မိပါတယ်ပြန်လည်းဖြစ်လာစီပါကိုရောဉဏ်ပညာပေးပါကောင်းတဲ့ဝဉမြင်พาခင်ကိုရော divine appointment နဲ့ထားထားတဲ့သူတွေကိုဉဏ်တတ်ပါမိเจ้ามาซ่าတော်မူပါ fashion တော်ဝဉ નો พิมพ์ပြတော်မူပါနှိမ်ချတဲ့ notification ကို ያ ောက်ချင်းစီတိုင်းကိုပေးပါအနာခံတဲ့ notification ကိုပေးပါ ဒီကောင်းတဲ့ဝိညာဉ်ခေါင်းဆောင်တွေဘုရားသခင်ကပိုင်ဆိုင်ပြီးတမိကောင်းကြီးခံစားရရသလိုတို့ရဲ့အသက်တာမှာလည်းများသောတော့ကောင်းကြီးမင်္ဂလာတွေဆက်လက်ပြီးခံစားရပါမိကြ။တမိစကကအနန္တနဲ့ဆုတောင်းပေးပါရစေ။ယေရှုဖျားနာမလိုက်စကကအနန္တဆုတောင်းပါရစေ။အာမင်။အာမင်။နောက်နေ့ဒီမှာလည်းကျွန်မရဲ့အသက်တာမှာကျွန်မရဲ့ဝိညာဉ်မိပါးရဲ့အပြင်ဘာဒီကောင်းကြီးခံစားရလေကျွန်မရဲ့အသက်တာမှာဘာဒီတုံတန်ပြီးချင်းခံခဲ့ရလေဆိုတဲ့နေရာမျိုးလေ ဆ ెల ပြီရောဝင်းလာတော့မှာဖြစ်တယ်အဲ့တော့မနက်ဖြန်မှပြန်ဆုံးရ